တိလဝါမှာ73စီထိုးယူနိုင်မှုညာအိတ်ဆောင်ဆိုင်နေရပြီရန်ကုန်မြို့မှာရှိတဲ့73စီဆိုင်တချို့မှာ73စီဝယ်ယူနိုင်မှုအချိန်ကြာမြင့်စွာတန်းစီဆောင်ဆိုင်နေရတယ်လို့ရန်ကုန်မြို့မှာရှိတဲ့မော်တော်ယာဉ်ပိုင်းဆိုင်တချို့ကပြောပါတယ်မြို့သားတနေကလုံးမှာရှိတဲ့73စီတွေကိုတိလဝါစေကန်းကနေတဆင့်ဖြန့်ဖြူးပေးနေတာဖြစ်ပြီးအိတ်စေကန်းမှာ73စီထိုးယူနိုင်မှုစီပေါစားရင်းမောင်းနေသူတွေဟာညာအိတ်ဆောင်ဆိုင်နေရတဲ့ဌာပေါင်းတချို့ဟာလူမှုကွန်ရက်ဆောင်မြင်နာတွေမှာထွက်ပေါ်လာပါတယ် စီထုံးနိုင်ဖို့တန်းစီနေရုံပဲညအိတ်ဆောင်နေရတဲ့စောင့်နေတာတော့နှစ်ရက်ရှိပြီလို့တီလဝါမှာစက်သုံးစီထုတ်ယူဖို့တန်းစီဆောင်းဆိုင်နေတဲ့မော်တော်ယာဉ်မောင်းတအုပ်ကပြောပါရတယ်။တေစမား9ရက်မနေ့ကစတင်ပြီးရန်ကုန်မြို့မှာရှိတဲ့စက်သုံးစီအရောင်းဆိုင်တချို့မှာရောင်းချပေးနိုင်ခြင်းမရှိပဲရောင်းချလျက်ရှိတဲ့စီဆိုင်တွေမှာလည်းတတ်မှတ်ပမာဏနဲ့သာဝယ်ယူနေရတယ်လို့မော်တော်ယာဉ်ပိုင်ရှင်တချို့ကပြောပါရတယ်။အခုစီဆိုင်တွေမှာကအကုန်လုံးတန်းစီဆောင်းရတယ်။အဲ့ဒါတော့လူချင်းတို့ဝယ်လို့မရဘူးလို့တာဂီတမြို့နယ်မှာရှိတဲ့စက်သုံးစီဆိုင်တစ်ဆိုင်မှာ စက်သ ma ု e si ံးစီဝယ်ယူခဲ့တဲ့တအုပ်ကပြောပါရယ်စက်သုံးစီဆိုင်တွေမှာမော်တော်ယာဉ်တွေဟာအနည်းဆုံးတနားရီခန့်ကြာတန်းစီနေရပြီးတချို့ဆိုင်ဆိုင်တွေမှာတန်းစီနေစဉ်စီကုန်သွားတဲ့အတွက်ထပ်မံဆောင်ဆိုင်ရတာတွေလည်းရှိတယ်လို့မော်တော်ယာဉ်ပိုင်ရှင်တချို့ကပြောပါရယ်စက်သုံးစီဝယ်ယူရရှိတဲ့စီဆိုင်တွေမှာလည်းစီဝယ်ယူဖို့တန်းစီနေတဲ့မော်တော်ယာဉ်နန်းတွေကိုလည်းတွေ့ရှိရပါရယ်တိလဝါမှာစက်သုံးစီတွားရောက်ထုတ်ယူနေပြီးဆိုင်ကုန်မရောက်မီမှာဓာတ်ဆီအမျိုးအစားတွေကိုအရောက်ခစ်တာပိတ်ထားမှဖြစ်ကြောင်း 73ဆီဆိုင်တချို့ကပြင်ညာထားတာကိုလည်းတွေ့ရပါတယ် ဒေသမာ၆ရက်မှာရောင်းချလျက်ရှိတဲ့စက်သုံးဆီဇင်းုံတွေအနေနဲ့92ဒီလီတာငွေကျပ်2510 95ဒီလီတာငွေကျပ်2640ရိုးရိုးဒီဇယ်ဒီလီတာငွေကျပ်2230ပရီမီယားဒီဇယ်ဒီလီတာငွေကျပ်2305ချက်ဖြစ်တယ်လို့သိရပါဗျာစက်သုံးဆီဇင်းုံတွေဟာဒေသမာတရက်ကစတင်မြင့်တက်လာခဲ့ပြီးအဲ့ဒီဇင်းုံတွေဟာကြာဆင်းလာခြင်းမရှိသေးဘူးလို့သိရပါဗျာဒေသမာတရက်မှာရောင်းချခဲ့တဲ့ဇင်းုံတွေမှာ92ဒီလီတာကိုငွေကျပ်2510 95 dl ကိုငွေကျပ်2640 Premier Diesel dl ငွေကျပ်2305ကျပ် Yoyo Diesel dl ငွေကျပ်2210ဖြစ်တယ်လို့သိရပါဗျ။ Noema 30ရက်ကရောင်းချခဲ့တဲ့စက်သုံးဆီစင်းလုံးနဲ့အရ92 dl ငွေကျပ် 2140, 95 dl ငွေကျပ် 2300, Premier Diesel dl ငွေကျပ် 2290, Yoyo Diesel dl ငွေကျပ်2200ဖြစ်တယ်လို့သိရပါဗျ။ ဒါကြောင့်စက်သုံးဆီဈေးနှုန်းတွေဟာ92နဲ့95ဒယ်လီတာကိုငွေကျပ်340ဆီ၊ Premier Diesel ဒယ်လီတာ15ကျပ်၊ Yoyo Diesel ဒယ်လီတာငွေကျပ်10ဆီညှိတက်ခေတာဖြစ်ပါရယ်။ပြီးခဲ့တဲ့နိုဝင်ဘာဆယ်ရက်မှရငုံမြို့မှာရှိတဲ့စက်သုံးဆီအရောင်းဆိုင်တချို့မှာစက်သုံးဆီရောင်းချနိုင်ခဲ့ခြင်းမရှိပဲပိတ်သိမ်းထားတာတွေလည်းရှိခဲ့ပါရယ်။